ညာပဲအဲ့တရေဒီကားကိုတားတဲ့အချိန်ဆိုကားကဘရိတ်ပေါက်ဝင်လာကွာတိမာလေအိုးဆိုအဲ့ကားလက်နဲ့တားနေပြီထွက်ထွက်ပြေးကြနှစ်ယောက်အဲ့ကင်မရာကားလာပြီဆိုတော့အမေသူကားကတော့ရက်မာဒါမဲ့ရက်မဲ့မဲ့သူကြောက်တာလေအောင်းနှမဖြစ်သွားမယ်တော့အောင်းဆိုတေးအောင်းဆိုတေးပြီလေကိုကအားနဲ့ထွက်ပြန်အဲ့အပေါ်တဲ့အိမ်သာဆိုလို့ရှိရင်ရေးပတ်သုံးပြီးရေးပိုင်းတေချာဆေးမှာအဲ့လိုမလို့ရှိရင်အဲ့မှာရှိဘူမတရေလားမင်းအဲ့ဒါတောင်းရမ်းတယ်လို့လည်းပြောအဲ့မျိုးဆိုကွာဆက်တဲ့တေးကြီးပိုင်းပေါက်တော့အောက်မှာပေါက်တော့အပေါ်တော်တက်မပေါက်ရေတော့ကြောက်လို့လေသူတို့ရဲ့ respect တော့ရှိရမှာပေါ့သူ့အိမ်ဆိုတော့လေကိုကအဲ့လိုမျိုးဆိုတော့လေအများကြီးပဲပေါ့နော်အဲကြုံတွေ့ရတော့တရေကအတွေ့အကြုံဒါပထမဆုံး first time ဟိုသူတို့ရိုက်ဖူးတာဆိုတော့ဟာတကားဆိုပေမဲ့လေတကယ်တမ်းညမကြည့်မှကိုရုပ်ကိုတရေလို့ချင်တာကိုရုပ်ကိုမှန်နေကြည့်ပြီးကြောက်နေတာပါဆိုဟုတ်မင်္ဂလာပါရှင်ဟုတ်ဒီကတူရလည်းတကူဟိုတေချာဖိတ်ပေးတယ်အော်ပွဲရီလန်နေဆိုလို့ရှိရင်ကိုယ်ကိုတေချာချက်ချက်နနာဖိတ်တယ်ဆိုတော့တက်ဖြစ်ပါတယ်ဟိုအော်ဖြစ်တယ်လို့ပဲတိရမှာ online ဖိတ်တာတော့ပါဘူးဆိုတော့လည်းမတက်ဖြစ်ဘူးเนาะပွဲပွဲသွားရဲဆိုတော့လည်းမလွယ်ဘူးလေဝေးရစားသွားရနေဆိုတော့လေတေချာအဲသူတို့ကလည်းချက်ချက်နနာဖိတ်တယ်ကိုယ်ကလည်းတေချာပွဲနဲ့တူအောင်တူတူတန်တန်လေးဝစ်ပြီးဝစ်စားပြီးတက်ပေးဖြစ်ပါတယ်ဟုတ်တော့အရင်တော့ဆိုလို့ရှိရင်ဒီတိုင်းဆိုတခုလိုချင်နိုင်ငံသားပြည်ရလေခုဆိုဒီဆိုင်မှာအကုန် brand ပစ္စည်းအကုန်ရပြီဆိုပြေးစရာမလိုတော့ဘူးပေါ့เนาะဒီမှာဒီလိုမျိုးဆိုင်တွေလည်းအများကြီးအဆိုင်ခွဲပေါင်းများစွာလည်းဖွင့်နိုင်ပါစေပြီးတော့ဒီမှာတကယ် brand ပစ္စည်းအစုံရှိရအမှန်နေရှိရဆိုတော့လေအားပေးလို့ကောင်းတာပေါ့เนาะ brand ချစ်သူတွေအတွက်ကောဟုတ်အရန်ကောင်းတယ်ဘာဖြစ်လို့လဲဆိုတော့ဟိုအာမခံချက်ရှိတဲ့ဆိုင်တွေကြောင့်ဝဲတာပေါ့เนาะ brand ပစ္စည်းဆိုတာလည်းတည့်ရတိုင်းမတန်ဖို့ကအရန်ကြီးတယ်အဲအဲ့လိုမျိုးမဟုတ်ပဲအတုဖြစ်သွားရန်စိတ်ပြတ်ဖို့ကောင်းတယ်ပေါ့เนาะဒီမှာကျတော့လောကအာမခံချက်လည်းရှိတယ် brand ပစ္စည်းကလည်းအစုံပြီးတော့ဈေးနှုန်းကလည်းဟိုမှာဝဲရတဲ့အတိုင်းပဲ fair ဖြစ်တယ်ပေါ့เนาะအဲ့တကြောင့်ဒီလိုဆိုင်တွေရှိရအရန်ကောင်းပါတယ်ဟုတ်အဓိကတော့အားလုံးကောင်းလို့ပေါ့เนาะရုပ်ရှင်တကာကောင်းတယ်ဆိုအားလုံးကောင်းတာပြီးတော့ကျတော့ဟိုခလေးတွေချစ်ပေးရသည်လားသူယုံသွားတဲ့အချိန်မှာလေခလေးတွေကလေအဲဒီကိုယ်ရမင်းမရှာရချစ်ပေးကြတွေ့ဆိုမဲ့တူခလေးဆိုတူဆိုလားဆိုခလေးတော်တော်များများချစ်တယ်ပြီးတော့ခလေးတွေကကြည့်ချင်တော့လူကြီးတွေကကြည့်ပေးရပါဘောเนาะအဲ့တော့ကြဟိုပြိတ်သက်ကဟိုခလေးပြိတ်သက်လည်းများတယ်ဘောเนาะချစ်ပေးကြဆိုတော့ကျေးဇူးတင်ပါတယ်အဓိကတော့ဟိုချစ်တဲ့စိတ်နဲ့ကြည့်ပေးလို့ဒါလည်းအောင်မြင်တာဘောเนาะဇက်ကြီးဘလောက်ပဲကောင်းကောင်းနေနေဟိုကိုဘလောက်ပဲတေးဥဆောင်ကောင်းနေပြိတ်သက်မရှိရင်ဘာမှလုံးလုံးမရဘူးဘောเนาะအားလုံးကချစ်ပေးကြတော့ဒီကားလေးကအောင်မြင်တင်တာတကူတော်တော်အောင်မြင်တယ်ပေါ့နော်ကိုရီကိုဆိုလို့ရှိရင်လည်းခုလိုဘယ်နေရာတော်တော်တုံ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 နဲ့အဲ့ကားရဲ့နာမည်လေးခေါ်ဆိုတော့လေအပီတီဖြစ်ရပါဘောလေဟုတ်အထက်ရိုက်ပါပေါ့နော်ထက်ရိုက်ပါဆိုတော့အကြောင်းကျိုးတိုက်ဆိုင်နေပြီးတော့ဒီသူပြောရဲ့ထုံးစံတိုင်းပြောင်းကြတယ်မင်းမရှာ character လေးရမယ်ဆိုရင် character တစ်ခုရရဆိုတော့အလုတ်ချင်ပါတယ်ကိုလည်းပြီးရင်ကိုအလုတ်အားတဲ့ချိန်ပေါ့နော်အဲ့လိုမျိုးနဲ့တိုက်ဆိုင်တော့ရိုက်ဖြစ်မှာပါဟုတ်အမတ်တရားဖြစ်တာပေါ့သူအဲ့ကားရိုက်တော့စာချုပ်ချုပ်ပြီးတော့ဟိုဆက်ဆောက်ခြင်းဒီဟိုဘာခွာလဲဓာတ်ပုံရိုက်တယ်ပေါ့နော်ကြည်ယုံချင်းဒီသုံးမှုပုံရိုက်မဲ့နေရဆိုအဖိုးဆုံးနေနေအဲ့ဒီမနက်ကအဖိုးဆုံးနေညနေမှရရတော့လေကိုကအဲ2001ထဲရပေါ့နော်ကိုကလည်းကဲဘာပြောအများအားလုံးလူများနဲ့လို့ဟာရုပ်ရှင်ဆိုတယောက်တည်းလို့ဟာမဟုတ်တော့အဲသွားရိုက်ပေးလိုက်တယ်ပြီးတော့ရက်လေတဲ့နေ့မှာမင်းမျိုးမှာတက်ရရရက်လေစွန်ကတ်တယ်ဆိုအိမ်မှာကြပြကြကတ်အိမ်မှာကိုကကိုပဲအကြည့်ဖြစ်နေအောင်အိမ်မှာညမပဲရှိအတော်ရီပါရဲ့လည်းအိမ်ခွဲနေကြဆိုတော့ကိုပဲကတ်ပြီးအိမ်မှာညမနဲ့အိမ်ကအခုကမာလေးနေထားခဲ့တပည့်နေထားခဲ့ပြီးအာကိုကသွားရတာပဲဆိုတော့အမှုပညာဆိုတော့တကယ်တမ်းပြောရင်တော်တော်မလွယ်ပါဘူးဘာဖြစ်လို့လဲဆိုတော့ကိုတယောက်တည်းလုပ်တဲ့ကိစ္စမဟုတ်လို့မဟုတ်တဲ့အတွက်ဖြတ်လို့ပြုလို့မလွယ်ဘူးပေါ့နော်အများနဲ့လို့ဆိုငဲရတယ်အတင်းဖွဲ့နဲ့လောက်ရတယ်ဆိုတော့လေအဲ့တော့အမတ်တရားကြီးလည်းအများကြီးပဲပြီးတော့လိုက်ပြီးအဲ့ရွာရှူတင်လိုက်ငယ်ချင်းပဲသူဆိုလည်းအမြဲသူပဲကားရိုက်သူလိုက်ပြီးတော့လိုက်လုပ်ပြီးအဆအဆုံးအနွန်တာခံတယ်နိနာခံတယ်ပေါ့နော်အဲ့တငယ်ချင်းဆိုလည်းအဲစုံသွားတယ်ဒီကားလေးအောင်မြင်တဲ့အချိန်မှာသူတို့လည်းလေဟိုမြင်စေချင်တယ်အမှန်ကိုကြတော့ကိုထက်သူတို့ကဖြစ်စေချင်တာအဖိုးတို့အဲ့စုံသွားတဲ့ငယ်တော့ဆိုအာသူတို့ကရှင်းလို့ရုပ်ရှင်တွေမှာပြုံးပြုံးနေပေါ့နော်အဖိုးဆိုရှင်ရက်ွက်ထက်မှာလိုက်ပြောမှလေသူမြင်အချောင်းမှအောင်မြင်တာဟုတ်အဲခုကတော့လည်းမြင်ရခံသွားလို့ဒါမငိုးတာတကယ်တမ်းဆိုရင်တော့အဲ့လိုမျိုးအဲတယောက်တည်းအညာိုက်တဲ့အချိန်တွေပါဆိုလုံးလေးဖြစ်တဲ့အချိန်ညာရင်တော့အဲ့လိုငိုပြစ်တာပေါ့တခါကျတော့ရှင်တော့မနမဟမ်းမဆောင်နိုင်တဲ့အချိန်ညာရင်တော့ပြရတခါကျတော့ရှင်တော့မန်တင်းတာပေါ့နော်လူဆိုတော့ဟိုငါသွားနိုင်တဲ့ strong ဖြစ်တယ်ဆိုတာဟိတ်ဟန်နေပြထားရမယ်တကယ်လူဆိုတော့အထီးကျန်တဲ့အခိုက်ကန်အခိုက်တန်နေလည်းရှိတတ်တာပဲလေအဲ့ချိန်တွေညာရင်တော့အယံသတိရတဲ့ခါကျရင်တိုင်မြင်စရာလေးအရှိတဲ့အချိန်ညာရင်လည်းအယံသတိရပါတယ်ဟုတ်အော်ခတ်တာပေါ့အဲ့ဒါကြီးဆိုသူတို့ဆိုလို့ရှိရင်အဲ့အထင်းတော်ဆိုထမသိန်းကြီးကိုဝတ်ထားပြီးတော့ညဆိုည3:00 4:00ပြီးအဲ့ချိန်တော့မင်းမျိုးမှာ A line ဖြတ်တဲ့ချိန် A line ဖြတ်တော့ကိုကသူများတဲ့အနှွေးတွေနဲ့ကိုတည်းရိုက်ပြီးဆိုအဲ့ဟာလေးချွတ်လိုက်ပြီးဆိုတာနဲ့ပါပါလေးဆိုတော့အရန် A တယ်ပြီးရင်ညဘက်အဲ့တရေကြီးကားကိုတားတဲ့ချိန်ဆိုကားက brake ပေါက်ဝင်လာကွာတေးမာလေအိုးဆိုအဲ့ကားလက်နဲ့တားနေပြီးထွက်ထွက်ပြေးကြနှစ်ယောက်အဲ့ကင်မရာကားလာပြီးဆိုတော့အမှန်တော့ကားကတော့ရက်မာဒါမဲ့ရက်မဲ့မဲ့သူကြောက်တာလေအောင်းနှမဖြစ်သွားမယ်တော့အောင်းဆိုတေးအုံးဆိုတေးပြီလေကိုကအားနဲ့ထွက်ပြန်ညက်ပြီးတော့ခြံကြီးကလည်းမီးပိတ်ချလိုက်ပြီးဆိုတော့ shooting မီးပြေးလိုက်ပြီးဆိုတော့ခြံတော့မှောင်ပိန်းသွားတာလေအဲ့တော့ shooting မှာမီးလာတဲ့နေရာလေးမှာပဲစုနေရဆိုတော့မီး
chọc cái tay lên chọc cái alumio chọc đầu nó alumio rồi ai alumio khăn đi rồi chứ là đặt cái gì vậy cái à bên ai chèn vậy là tay chọc được rồi nên mới chơi đấy còn cái tay chọc được là lùi bộ nó bên đó ai bảo đấy anh ta số lô xin gì ta đông bên gì vậy thì chả xí mà alum lô xin ai mà xí bù mà tay làm thì ai là tao nha này rồi biểu em nói rồi quan sát tay vậy bảo nó ông mày bảo rồi bảo ông trăm bảo gì rồi chọc rồi đấy tôi là respect đó chỉ là một tôi anh sợ là có alum người sợ là em nhai với bọn nó trông đi là tôi giờ tôi chọn đặt tham gia fast time tôi giờ phù hợp sợ hát na ca rồi mệt đấy cái này nhắm vào chỉ mà cô yêu của tôi giờ luôn chia cô yêu của mẹ này chỉ bị chảo người mà sợ mà mẹ nhà mình cái bia này lấy lại đồ ai sẽ xí đó mà vậy đó tự nhiên sẽ xí đó mà vậy đó sợ anh bảo sẽ xí đó là nên mẹ chia đi tôi giờ chứ anh nói đầu chút thì mà chỉ vì tôi bị mất chia đấy đó tôi bị mất đấy sẽ lấy mì phá được phá bia mình chắc tính để thả lại cho anh alam juga faham dia so, air orang orang air ayam orang memang ya orang kuat, tu malam membeli ye lor, aku memilih jiwa cincin lah, jangan ni, jangan orang malam, jangan aku membeli apa pun lor, cakap dah orang jangan tu ye lah, membeli kau cuma lor beli, dah aku dah tuan ni dia cakap membeli ye lah, membeli ye cakap, alam juga, oh tercut, memang ya air, tengah ni air pula lor, sana so, kau beli kalama sana, tapi tu sana tu kita sana sana, memang ya air ni kita aku ini aje mah, tu ye mungkin aku akan ni mah, tak kalau mui wah, pasal lain lor. Pamian pun lewat tu, aku kau ini kena pun lah tu ni malah COVID pun lah. So, sekapuwa ni ni lecak lecak, ni lecak tu show miso. Tapi saya mula lapo, no, ada mili lo cembur leh. Nampai tu tapi saya mula bono, tu sekap leh kosih yang lah. Tengah je ni, cik song tengah je ni. Ha. Aku orang leh leh, oh, di kalo, oh, tu tengah leh tu ni muthai mah tu leh ho. Mấy má phía trên là cháu phía trên là bọn nó, cháu phía trên nó. Ê liều qua lại cháu phía trên là bọn nó. Mẹ nhìn tôi chả là lấy trúc bí em như đã có mẹ đảm mà nó bọn nó. Mẹ mẹ tôi phê dụ tổng này chả, nên là nè cái dòng bà tông nào. Nên cái số tên này này, cô mấy cái lấy này lúc lý đi, thì lúc mưu hồ, tôi thoa hồ sáu về đi sáu về lý đi, rồi qua bà tông. Nhá ấy dạo ngàn dù cô này xe này nào bạn, tôi phê dụ cảnh này chả. Ái trên nhà cô là một hốc đại sáu thuật bí, sáu dì sáu tuyển rồi. Ê ảo tôi vô Facebook tông này chèn lại cố này xe này sắt tân này tông này chèn lại chỉ mà rồi bôi phết tòa của nó biểu trái à của họ. Xí sau đó yếu chèn cả giấy phủ lại biểu hà lý xì ra lan đôi lì lại xì của nó. Ồ chèn bọ chèn này đã khu ra sao mà của nó giấy lì thì trái gì này để biểu khu nào bây giờ cũng là quality cao lì thì là xò lì ra lan lên cao này giấy này khay này lục cam nhiều lì xò lì chèn đã khu của nó thấp bị giấy phiếu mà bà giấy mà bà. Mình nói giờ này ồ bảo là xì ở cô này dạy thì cha mẹ nai về bọn nó nên mẹ chỉ mẹ nai này về thay vì dạy phụ rồi tụi biểu tha bà đấy, tụi lẽ chú già mà bọn nó với cha cha này về khu với gặp tiền trên là xa cao, dù gặp tiền là vì đâu sau cả là xa mà sau này nào bọn trên nó toàn là bỏ bánh này rồi trả vài bánh cao rồi trả này thì họ, tụi lẽ anh đã biết em hay mà phía biết đào là trong mà đấy media là qua cô lông mang năm ai lột chết để bọn nó, đi cả cho hồ สักการ์ดยายไปเลยอาม่ายายป้ามาเลยสู้เลยพี่ว่าโอ้อาหนี้เช็ดเดียวจังใจเดียวจังนะฮีลาฮาลังเลยไม่ท่าเช่นเอาบ่เนาะแต่เลยไม่จีดีเปล่าร้านแม่เลยอันนี้บอกยี่จีอะไรส่วนเนาะพี่ไม่เปล่าแม่เลยตู้เลยเช็ดไปจ้าเปล่าเนาะกองร้องเลยอันนั้นเลยใส่ชั้นอากูจะมาว่าสีสีว่าตัวว่าสีเส้น